ความจริงเนี่ยถึงกว่าสิ่งที่นี้อย่างเดิมจำไปไม่ไปที่เชียงชาวบ้านเองปัจจุบันจำไปก็กระบาดอุจจาระคาจิตติคันเนี่ยเสกคงกระบาดอุจจาระคาจิตติคันเนี่ยเสกคงที่บ้านเองจุดเด็กยากที่ดีมิมิองค์ดานเนี่ยมีลูกพันซีลมีพยาธิที่นี่องค์ดานโดนเนี่ยมีลูกยากจ้าลูกมีมากเลยพันซีลมีตั้งแต่ก็ก็บอกว่าจะได้อะไรคันจริงที่คันเนี่ยสิบบาทเองคันจริงที่คันเนี่ยสิบสิบมาชาวร้านสิบยอดถึงกันเลยยับจ้าดีตัวยับดีมีกำตัวเนี่ยโตโตชอบมากกว่าตัวผู้งานเลือกของมีบุตรอาจารย์โดนอาจารย์ชี้บอกดีพัดตัวเราอยากจะเห็นมันก็ปัดตัวไอ้ยับได้เสียดยอดถึงที่จะฟังคำจริงมาสิสุดท้ายเอาก็เช่นพักจิตติบาลีก็เช่นนกกระบะโตวิมวัตวิญญาณผู้ยันเจตเป็นสิ่งใดใช่ไหมแต่ฉันต้องวิญญาณดอกพิอาตัดวิญญาณในความสิ่งว่าก็เช่นติสิบุตรแต่ยาติไหนผู้ยันเจตตัดวิญญาณในสิ่งเหล่านี้ก็เพิ่มขึ้นเพิ่มไปลองดูว่าเจ้าชุนามันจะทำอะไรบ้างโอ้ไม่ก็ที่มาจริงจริงสิ่งที่มันจะมีการเล่นมาเนาะแต่ยาเขาผู้ยันเจตรู้ว่ามีเล่นมาช้ากว่าผู้ถ้าเป็นยาที่เห็นอาจารย์สิโลอาเช่นอาซีเซียนมาไม่ชีโดเนี่ยเลยแต่ต้องวิ่งอยู่ตรงนี้นั่นจะผู้สองตรงอาลันจะโดโมอาเช่นบอกเนาะจีเนียซีเซียนตัวซีเย่นามาตัวอาเช่นยาดีกว่าวิ่งอ่ะผู้ยันเจเจนเซมบีเดแต่วิ่งชีเดลูกกูอาลูกมาชูจิ้วเดินชีเดลูกจะมาเช็คคุณกูเปลี่ยนคู่ลูกเกตุกูรู้เช่นนามาลูกกูวิ่งอ่ะผู้ยันเจจำมาชิมคุณบุปผีเด็กแพทย์คลินิกนามาดูชิมมาเลย so จริงจริงมาเราชุดชุดกว่าสิ่งจริงเราตื่นผู้ยันเกิดกองเสียจะผู้ยืนมาเลยเอร่าการเราบาลเลยสูตรชิมมาชิมมาเช็ดดูอัดเจ็ดเจ็ดนัก necessary treasure มาชิมมาเช็ดดูอัดเจ็ดเจ็ดนัก so เด็กกองเสียเนี่ยจมาเราชุดชุดกว่าแพทย์คลินิกก็ประตูสิ่งจริงเราตื่นผู้ยันเกิดคือโดนน้ำและพริกคนมาเลยแต่ขาดูว่าที่จุดแต่จุดมาไม่ตีเดียวไม่ยับการีเดียวไม่ยับเลยยับเลยเลยสรุปแต่ฉันรู้เลยมันชี้เดียวกันจะดูไม่ยับเลยทิ้งงานโปรมาไม่ลาสองโปรมาแต่มาอินทองพิจารณ์สรุปตอนนี้จันมิงเลียมิงเลสิอากูเย่จังหวะจินนาสุดมิงเลย์กับกูอ่ะเป็นคนเลยสิจิตาบ่จิตาก็ยังไม่แต่ฉันรู้มังชีดาสุดสรุปแต่กูจิตาบ่ยังจิตาทำไม่นักสู้คนครูเซนต์ติดมากกว่าเนาะคนหนักชาลูมามาสิตาตัวอีอีสักลูกอ่ะตอนนี้สิ่งนั้นสิ่งนั้นสำคัญมากแล้วแม่จุ๊บอ่ะนี่จริงๆมาเรียกชื่อเลยสิ necessary treasure มาสิมาพิมพ์อันเด็ดเจตนาเลยประตูเลยบ้านเลยสิจังหวัดจุ๊บอ่ะสิ่งชิ้นนั้นลงตัวคุณอ่ะอธิบดีเพ่งคนเนี่ยตัวจุ๊บอ่ะดีไม่กี่จริงๆคนนั้นมาดีก็คือเสพติดเราจริงๆอ่ะบ้านเลยสิดิฉันจะมาเราอัมยูตมีเนี่ยเน็กที่ดีอายุตัวจะมาเนี่ยเลเวอร์อัมยูตมีอัจจุอัมยูตมีชุดเดิมอะไรประมาณพยายามจะเก่งชิ้นนี้ดังโฮมาที่เด็ดเด็ดจังจ้าหน้าตัวยอดได้สิอะไรเลเวอร์อัมยูตมีชุดเดิมอัมยูตมีขันฟ้าเช่นเนี่ยน่ารักไปด้วยอย่างเดียวเลยไปคนว่าเลยพี่ลูกเชนจะคว้าไปเลยสูสีอัมยูตมีเนี่ยดูจะมาจะมาเราไม่มาเลยจะมาเราจะนี่เลยเนาะจะมาเราอันเมย์เลยดูจะมาจมารุเย่มีตาสุดเนาะจมารุอันเดียบบนอันเดียพิมาจมารุเย่มีตาสุดเลยบนอันเดียพิมาพิจารณาจังอันยูตมีอาจารย์ตัวเล็กมาอันยูตมียิ่งหกเลยเนี่ยลูตาอันนี้อันเนี่ยจมารุเล็กขาดในผู้ยันเกิดเลยไม่มีอย่างเดียวลูตาพยายามจะเข็นกับคนพี่ผู้ยันเกิดเป็นเซียนผู้ยันเกิดจมารุเนี่ยนู้สุดจมารุเลยสรุปดีจมารุอันยูตมีกิจการเนปัตเตอร์ลงที่อัสูกับเคลียร์สีบาร์เลยอาจจะง่ายจริงๆแต่ทุกทีเป็นเจเนจเจเนจเรียกมาสุดไม่เคยเรียกประเทศเนี่ยprobably สุดติดน่ารำคาญ so เอ็งจะเอาตัวมาดูหรอเพราะฉันก็สุดแต่ชาตัวกันแต่คู่ชีเดียร์ฮะว่าสุด movement necessary evil ไม่ใช่ไม่คิดอยู่อันเดียมาคำสุดว่ามีอ่ะสุดโรมา probably คู่ชีเ
ကျွန်တော်တို့ဒီနေ့အမျိုးသမီးများဘုရားကဂုဏ်ယူစရာကောင်းတဲ့အရာတွေပါဘယ်လောက်ကြီးကျွန်တော်တို့အနေနဲ့
မရှိမဖြစ်တဲ့ယတနာကိုဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့ကျမ်းစာထဲမှာကြည့်တဲ့အခါမှာရှင်မတဲ့ကိဝါခံကြည့်တဲ့ထဲမှာကျမတွေ့ရပါတယ်တကယ်တော့ကျတော့ဒီပောက်ကင်ကပုံစုတဲ့အချိန်မှာဒီ genealogy သာစီမီးစက်ကိုယောက်ျားအဖြစ်နဲ့အာဟောဗာလဲယူလိရှိရနော်ကျောင်းချင်းထဲမှာလည်းအဲ့လိုပဲယောက်ျားရဲ့နာမည်အဖြစ်နဲ့ကျွန်တော် genealogy ကိုခောက်တယ်ရည်တယ်ဒီ juice တွေရဲ့ juice တွေရဲ့အသက်တာမှာလည်းအဲ့လိုပါပဲခရစ်တော်ရဲ့ဒီအာ genealogy ကိုဖတ်တဲ့အခါမှာရှင်မတဲ့ကိုယ်ကြီးခါကြီးတိတ်ကြမှာတကုတ်ပြီးတကုတ်ယောက်ျားနာမည်တကုတ်ပြီးတကုတ်ပါယောက်ျားလေးလို့လည်းပါရတယ်နော်ဒါနဲ့ amazing နော်အရာအဥစ္စာကောင်းတဲ့အရာကိုကပါမင်းကလေးလေးတော့ပါတယ်ကြည့်ရမယ်ဆိုရှိရင်အာရှင်မတဲ့အခန်းကြီးတိအခန်းကြီး၃ကနေ၅ရက်ပါပထမဦးဆုံးတွေ့တဲ့မိန်းကလေးနာမည်ကတာမာဖြစ်တယ်ဒီတာမာဟာဆိုလို့ရှိရင်ဂျူဒာရဲ့မိန်းမနော်အာကင်ပွန်ဖြစ်တဲ့သူမအကြောင်းကိုကျမတို့အသိစိတ်သိချင်ရင်ကဘာဦးကျန်ခန်းကြီး38အခန်းငယ်21ကနေ23ရက်မှာကျမတို့ဖတ်လို့ရတယ်နောက်တူတရမိမနာတကွာတမပြရတယ်ဆိုရဟတ်အကြောင်းပြရတယ်ရဟတ်အကြောင်းကိုလေကျမတို့ပြမတွေ့နိုင်တယ်ဆိုရှင်ဂျောသောအခန်းကြီးတိအခန်းကြီးနှစ်နဲ့အခန်းကြီး6ထဲမှာသူ့ရဲ့ဘဝတက်တာကြည့်ရင်သူကပြောရမယ်ဆိုရင်အာမကောင်းတဲ့မိမတယောက်ဖြစ်တဲ့သူ့ကိုသူရောက်လာတဲ့မိမတယောက်ဖြစ်တဲ့တုတ်တော်များလေဒီဣတရလူမျိုးနော်စမိုင်းလူတွေကိုကယ်တင်ခြင်းအဖြစ်သူရဲ့ယုံကြည်ခြင်းအဖြစ်ပေါ့နော်ဒီလူအာစပိုင်လူကိုဖိတ်ထားခြင်းအဖြစ်သူမဟာဆိုရှိရင်ဖိအားတစ်ခင်ရဲ့လူအနေနဲ့တတ်မှတ်ခြင်းဖြစ်တယ်မိမမင်းကလေးတယောက်ဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုရင်ရူတာရူတာတက်တာသူတက်ပြရတယ်ရူဟာကျွန်မတို့အားလုံးသိတဲ့အတိုင်းရူတာတောက်ထဲမှာဖတ်လို့ရှိရင်သိနိုင်တယ်အာသူမဟာနဲ့ပဲမောဘမော့သူမျိုးဖြစ်တယ်မတ်စကကတခြားလူရေဂျန်ဒါအာဂျူဒါမဟုတ်တဲ့ပုံစံလေးပေါ့နော်နောက်စတုထမိကလိကပ်ကတော့ပါလဲဆိုမယ်ဒါကျမတို့အားလုံးတို့ရဲ့အာဓမ္မတော်ဟာဂျေဇုခရစ်တော်ယေရှုရဲ့အမေမာရီယာနေတော်ဖြစ်တယ်ဆိုတော့စီသာစီသာလို့ရှိတကယ်အဟောစခင်ဖယားတခင်ကသူ့ရဲ့ကယ်တင်ခြင်းတရားအတွက်သူရဲ့သားတော်မစ္စာယမွေးပြရတဲ့ဒီမေကလီလေးယောက်နော်မပိဆုံးနဲ့မေကလီလေးယောက်ရဲ့အသက်တော်အတုံးပြီတော့မှာသူရဲ့ကယ်တင်ခြင်းတရားကိုဟောပြောတယ်သူရဲ့ကယ်တင်ခြင်းတရားကိုဖွင့်ပြတယ်ဆိုတဲ့အကြောင်းကိုကျွန်မတို့ကြည့်တဲ့အခါမှာဖယားတစ်ခင်ကဘလောက်ကြည့်နော်မေကလီလေးကိုတာပူတာလည်းမရှိမှဖြစ်တဲ့ယတနာလေးကိုဖြစ်တယ်ဆိုတာကိုကျွန်မတို့ဒီလိုလာတခါကြီးကျမတို့အနေနဲ့ကျမတို့ရဲ့အသက်တာမင်းကလေးဖြစ်မင်းကလေးရဲ့ဘဝမှာနော်အာအစောဒီခံစားချက်ပါတယ်ကောအာဘဝယောက်ျားလေးကိုအာမတန်ဘူးနော်အဲ့လိုလူတော်ကယောက်ျားလေးကိုအာကျွန်တော်ပညာရှိကိုခွင့်လက်ပြုရှိလို့အဲ့လိုလူတော်ကတော့ဒီနေ့ကမှကြာအဲ့လိုလူရှိတယ်ဒါပေမဲ့ကျွန်တော်ဘယ်မှာမှတော့ပြန်သွားလို့ရှိရင်အဲ့လိုမျိုးဒီလိနာကကျမတို့အမေကကြားနေရတဲ့ကိုကိုတိုင်ရဲ့ကမ္ဘာပြက်နေအောင်ရောက်လာတဲ့ဖြစ်တဲ့ကြောင်းကြီးသဘောတရားကိုနားလည်ပြတာတို့ချင်တာအလူလူညီရင်နဲ့တိတ်နေစိတ်နော်အလူလူညီရင်နဲ့ညီရင်နဲ့မိမိကိုမိမိတန်ဖိုးရှိမှကျွန်တော်တဘောမပေါက်တန်ဖိုးမရှိလို့ပဲကျွန်တော်အနေနဲ့ခံစားရတယ်ဒါနဲ့ဒီနေ့ကျမတို့ပြန်လဲပြောမှာကိုအားယူရအောင်ဖိအားတစ်ခင်ကကျမတို့မပါဘူးသူရဲ့ကယ်တင်ခြင်းတရားကိုဟောပြောလို့ရတယ်ဟုတ်တယ်နော်ဖယားတစ်ခင်မှာ Almighty God တကူးကြီးရဲ့ဖယားတစ်ခင်ဖြစ်တယ်အနန္တတကူးရှင်ဖြစ်တယ်သူအတွက်မတတ်နိုင်တဲ့အရာတစ်ခုမှမရှိဘူးသူမရှိသူရဲ့ကယ်တင်ခြင်းတရားအတွက်လည်းမင်းကလေးတွေမပါဘဲနဲ့လုံလုံရတယ်တေကူတိုင်းမပါလည်းနဲ့ဒေါတော်နဲ့တဲမပါပဲသူရဲ့ကဲ့တင်ခြင်းအတွက်သူမလုပ်ခြင်း
不要的劲，都也阿不断的劲。巴比洛是，只努力不打不打的，巴比洛打不打的呢？只努力不要的劲的古巴的劲，不要的劲的蒙德纳诺念的，潘西查的，鲁达的皮杰的章，只努力阿哈朗的，然后不要的劲的，列队罗都也阿不断的，阿努力劲，都也奈那的。巴罗不要的劲的流行，苏拉古吉马罗阿吉尼。ติดตะกุอายุโรมาลามิติดตาโรมาติดโรมาติดชิบุยาด้วยไปขอโรมาอันนั้นจะจุนโรมมิงเลือดอติดตาเด็กอติดตาอาชีพเป็นลูกอติดชิบเนี่ยเด็กยาอปูมามิมีเย็นทองกีตาสุดเด็ดเด่นก็มิมีเย็นติงก็มิมีเย็นป้าวันเจอาลังเย็นพุ่งจุดตัวได้ยาติดโรมตามก็วิ่งยิ่งยาเป็นลูกพิสิทธิ์เลยสุดเด็ดยาก็จุนโรมมิงเลือดของคุณย่าจีมูดีไม่ลงไม่เอาดีอาจจะท้องเนี่ยชีท้องชีอยากชอบเต็งอาคุณหมากับยานางมีจีเดียกับแต่พวกแต่พวกชีแค่พูดว่าเนี่ยคุณเลยอดีตกับยากับเตชินเขียนชาโรมาเตชินเตชินตีบาร์เนี่ยอดีตกับยายิ่งสุดตัวคุณเลยส่งชีวิลเลียมโรสเวลเลสที่เด็กตู้เย็ดกับยาเก่าสุดแบบบาร์เนี่ยส่งชีวัดrules the world กบาจีกูบาก้าอุสุดเลยสุดเลยกบยาเอ้าวาสาจังจุดว่าตอนนี้สมชี the hand that rocked the cradle จุมาโรบังมาจ้าปะเคลเวโยนิเคเลนะปะเคลเวโยนิเคเลนที่กบาจีกูอุสุดเลยสุดเจ็บเลยไปเลยสาจุนโรดอกนิเคเลนเป็นเอาจีกูอยู่บนจ้าเสียเอาเลยนะจุนโรเล่นเทมากบาจีกบาจีสิไอ้ยินดีว่าจะมาเยี่ยมชาติคนยันอาจารย์แต่อาจารย์เก่งกว่าคุณรู้ไหมไม่กี่อาจารย์ไม่กี่พี่ยันต์ไม่กี่คนเขาเดินมาละยินดีว่าเยี่ยมชาติเราดมเลยไอ้ยันต์ว่าทิ้งจีนคุณเลยอาทิตย์นี้เราสู้รู้แล้วกบ่าอาทิตย์นี้เราเล่นเองเราพูดแก่เราไม่กลัวYeah.
လေးသူနေဣတုရလူမျိုးတွေရဲ့ကလေးများအသက်ခံရပါတယ်။ဒါမဲ့ဒီတက်ချီတီချီသဘောတရားကကေနေနိုင်ကိုရက်သူအသက်ရှင်နိုင်ကိုရက်ဘသူတွေကန့်ကိုကျူစားတယ်ဆိုဖတ်ကင်များဆိုတော့ပေါ်ပြထားတာ။ဒီမှာဟိုအမေမမားဘူးဆိုတော့မတည်ဘူး။သူရမိခင်နော်နံပါတ်1ချင်းနေသူမိခင်ဆိုတော့မှသူရတယ်ဒုတိယချင်းနေသူအမဆိုတော့ကျွန်တော်သိရတယ်တတိယအနေနဲ့ဖာရောဘီရင်ရဲ့တပ်ပီးဆိုတော့သိရတယ်နာမည်တစ်ခုမှပေါ်ပြထားခြင်းမရှိပါဘူးဟုတ်တော့သူတို့နာမည်ကခေါ်မွေးဘိုက်ခေါ်မွေးဩကာဒီပုဂ္ဂိုလ် personality အနေနဲ့ပေါ်ပြထားခြင်းပေါ်ပြထာချင်းမခံရဘူးဒီအမျိုးသမီးတို့ရောက်တာတုတ်တော်နေတယ်သူတို့ပြုတ်ဆုလိုက်တယ်သူတို့လောက်ဆောင်တယ်အမှုဟာဘယ်ပေါ်မှာမီလို့ရတယ်ဆိုရှင်မိုးဆက်စ်ဖြစ်တာသူတို့ကိုကြတာဒီမိကလေးတုံးရောက်အမျိုးသမီးတုံးရောက်ကိုကြတာဒီလူအားလုံးဒီဤတမန်လူတွေရဲ့ကျုံ့ဘွားကလွတ်မြောက်ဖို့ရတယ်ချီတန်းတယ်မပါဝင်ပြီမဲ့ဒီလွတ်မြောက်ဖို့ရတဲ့လွတ်ငြိမ်းချမ်းသာဖို့ရတဲ့ကေတင်ချစ်တရားရောက်ဖို့ရတဲ့ဥစ္စာတွေဒီမောဆက်ကိုပြုတ်ထုတ်ပြုတ်ထောက်ပေးတဲ့လူဟာဒီအမျိုးသမီးတုံရောက်ဖြစ်တယ်ဆိုတာကိုစမ်းသပ်နေတဲ့ဖြစ်တယ်။ဒီဟာကစမ်းသပ်နေမှာပဲသာရှိမှုကိုဒီနေ့ကျွန်တော်အသက်တာတယောက်ချင်းစီတိုက်ရဲ့အသက်တာမှာ apply လုပ်နော်ဖရားတိကအလုပ်ရှိတယ်။ကျုပ်လက်ပေးမှာရှိတယ်ဆရာ။ကျွန်တော်လက်ရှိအိမ်မှာတော့မင်းမပေါင်းချင်ရှိနေအရာတွေမင်းရဲ့အသက်တာအဖြစ်တနစ်ကြောင့်ကေတင်ချင်းတရားကြီးမားတဲ့ပြောင်းလဲမှုဖြစ်နိုင်ခွင့်ရတယ်။ဘုရားတခင်တုံ့ပြန်မလေးဆိုတာကိုကျွန်မတို့ဒီနေ့ဒါတက်တဲ့စာကြည့်ခွင့်ရတယ်အပြက်လဲကိုအားယူခွင့်ရတယ်ခရစ်တော်ကမှလည်းဖြစ်ကုန်ပါပါလေ။နောက်ဆုံးအနေနဲ့တခုကျွန်မပြောချင်တဲ့အရာပါလဲဆိုရှင်ခုနကကျွန်မပိုင်မှာကျွန်မပြောခဲ့ပါမယ်ဘုရားတခင်ကလူတမီးများကိုတန်ဖိုးမထောင်းလားနော်ဒါမဲ့အပြည့်အဝဘုရားတခင်ကအမျိုးသမီးများကိုအပြည့်အဝတန်ဖိုးထားတယ်တန်ဖိုးထားလို့လေသူရဲ့ကဲ့သို့ချီးပွားများကိုအမျိုးသမီးအားဖြင့်ပေါ်ပြဒေးစကကျွန်မတို့ကြားပြီးပြတတ်တယ်ဘာဖြစ်လို့ဘုရားတခင်ကအမျိုးသမီးများကိုကွန်ဆန်နော်ဒီယူဆိုက်တယ်သူလေအချောက်ဘာဖြစ်လို့ဘုရားတခင်ကအမျိုးသမီးများကိုဂယုစိုက်တယ်ဆိုရင်ဘုရားတခင်ကိုယ်တော်တိုင်ကမိခင်ဆက်တဲ့ရှိဖြစ်ပါလေအာမင်အာမင်ဟုတ်တယ်လားဘုရားတခင်ကိုယ်တော်တိုင်ကမိခင်ဆက်တဲ့အတိအဝတ်ရှိလို့ဖြစ်ပါလေမိကလေးတွေမိခင်ဆက်တဲ့ရှိတာမဟုတ်ဘူးယောက်ျားလေးမှာမိခင်ဆက်တဲ့ရှိနိုင်တယ်ကလေးမွေးမှာမိခင်ဆက်တဲ့ရှိတာမဟုတ်ဘူးကလေးမမွေးဘူးလေကျွန်တော်မိခင်စိတ်ရရှိနေတယ်။သူလည်းအကြောင်းကိုကျွန်တော်ကြားလာပြီးပေါ်ပြတယ်။ဘုရားတခင်ကဘာဖြစ်လို့မိခင်လေးကိုစမ်းတဲ့ဘာဖြစ်လို့အလင်းရှိတယ်လဲ။ယောက်ျားလေးတွေတည်းမရတဲ့အချိန်မှာတပူမထားတဲ့အချိန်မှာဘုရားတခင်ကဘာဖြစ်လို့ဒီမိခင်လေးကိုခံစားချက်ကိုခံစားနိုင်တယ်သူလည်းအရာပါလို့ဘုရားတခင်ကမိခင်စိတ်ရရှိလို့ဖြစ်တဲ့သူရဲ့အကြောင်းကိုကျမတန်းစာအဖြစ်ကြည့်တယ်ပထမအနေနဲ့အိုက်ဆိုင်ရခန်းကြီး40မိအခန်းနဲ့ဆက်ပြီးမှဘုရားတခင်ရဲ့ခံစားချက်ဘုရားတခင်ကသူ့ရဲ့လူမျိုးများအတွက်ခံစားချက်ပါတားခွားခံနေမိခွားခံမိကလေးတွေရောက်ကခံစားချက်ကဲ့သို့နော်မိခင်စက်တာပြည့်နေသူ့ရဲ့ခံစားချက်ကိုပြောပါမယ်ဒုတိယအနေနဲ့တော်လေရာကြာခန်းကြီးစက်တိခန်းကြီးစက်မိထဲမှာလေပဲဘုရားတခင်ကဒီမောဆက်စက်မှာပြောစတာဖြစ်ပါတယ်သူရဲ့လူတွေကိုခလေးပြုတ်သုတ်တကယ်ပြုတ်သုတ်ပြရတဲ့စက်ကောင်ကမှပြရပါတယ်တတိယချက်နေတယ်အိုက်ဖိုင်ရခန်းကြီး66အခန်းကြီးစက်မိကစက်ပုံထဲမှာလေပဲဘလူဘုရားတခင်ကပုံပြထားတယ်ဆိုရှင်ဒီ
female sense. God and Jesus have female sense. 네.